ကျေးဇူးတော်ရှင်အဂ္ဂမဟာပန္နိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော့တွင်23ရက်7လ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအိုနာတေရိုဤလွတ်ရာနိဗ္ဗာန်ငကရတုတ်တံတရားတော်အာနန္ဒရဓမ္မရေတရားနာကြရဲဆိုတဲ့ဥစ္စာဘယ်ကျိုးငါတရားနာကြတာတုံးလို့မေးလို့ရှိရင်တော့ဘုံဇံတိုင်းဖြေကြလို့ရှိရင်နိဗ္ဗာန်လိုချင်လို့ဖြေပါပဲဘုံဇံတိုင်းဆိုရင်ဘယ်လိုဖြေကြမလဲနိဗ္ဗာန်လိုချင်လို့ဖြေကြမှာပါပဲတဲ့အဲ့ဒါအဲ့ဒီနိဗ္ဗာန်ဆိုတာကတော့ဖြင့်တရားဓမ္မတွေပြောကံญาติပဲဆိုကြပါပဲပြောတာญาติပဲလို့နိဗ္ဗာန်ကိုဆိုကြမှာပဲရှင်းရတကယ်ရေးကြည့်ရကားတော့ဖြင့်တရားဓမ္မတွေမှတ်เสียကပုံမှုတည်မှုလွတ်ဖို့တရားနာတယ်လို့မှတ်ပါဘယ်လိုမှတ်ကြပုံမှုတည်မှုကိုလွတ်ဖို့တရားနာကြတယ်လို့သုံးပြချက်ချပုံမှုတည်မှုလွတ်တယ်ဆိုတာနိဗ္ဗာန်နိဗ္ဗာန်ဆိုတာဘာပါလဲโอมุเตมุลွတ်တာကိုနိဗ္ဗာန်လို့ခေါ်ရတယ်လို့ဒကာဓမ္မတွေကမှတ်ပါဒါကြောင့်ဘုန်းကြီးဟောမဲ့တရားနိဗ္ဗာန်မဲ့တရားဒကာဓမ္မတွေအဲနောက်ဥရခန္ဓာကြီးမရဘူးနောက်သေးတဲ့ခန္ဓာကြီးမရတော့ဘူးဒီရှုမှာတရားနာကြတာပဲလို့သုံးဖြတ်ချက်ချက်တရားနာလို့တရားထုတ်ကြမယ်ဆိုလို့ရှိရင်ဖြင့်အိုမှုခန္ဓာကြီးလည်းနောက်မရတော့ဘူးသေမှုခန္ဓာရောနောက်မရတော့ဘူးအိုမှုသေမှုလွတ်အောင်လို့တရားနာကြတရားထုတ်ကြတာလို့မှတ်ရမယ်ဘယ်ကျိုးငါကသိတူလာဘူးလို့အထုတ်ပါလိမ့်အိုမှုသေမှုလွတ်အောင်လို့အထုတ်ကြသဘောကျကြမလားဘယ်ကျိုးခံအဲ့ဒါကြောင့်သေသေးချာချာသာလိုက်တယ်သေသေးချာချာကျိုးစားလိုက်တယ်ဆိုတာမှတ်ပါမြမလို့ရှိရင်ဒီဘကသုတည်သွားပြန်အကောင်တွေတစ်ခုတဘောဘောဖြုံးမှာဖြစ်ပြန်ဒီအုံမှုတင်မှုနဲ့ပဲတွဲနေရမယ်လွတ်ကြလားအဲ့ဒီအကောင်တွေဖြစ်ပြီးဒုတိယဘောသေပြန်တော့လည်းနောက်ဘယ်သူနဲ့တွဲနေရမယ်ထင်ကြတော့ဒါပြန်အုံမှုတည်မှုနဲ့ဒီကားလို့ဆင်မတွဲရတဲ့ဘဝရယ်လို့ရှိပါရဲ့မတွဲရတဲ့ဘဝရယ်လို့မရှိတော့အခုလို့ဆရာတော်သမားကောင်းလမ်းညွှန်ကောင်းနဲ့တွေ့တဲ့အခါဒကာဓမ္မတွေလည်းဆရာတော်သမားကောင်းလမ်းညွှန်ကောင်းနဲ့တွေ့တဲ့အခါကိုယ်ကလည်းမသေးသေးလို့ဒီတရားရလိုက်တဲ့ကံကလေးကလည်းကံကျွင်းရှိသေးတဲ့အခါဆရာသမားကလည်းဟောနိုင်တဲ့အခါပေါ့ဗျာခင်ဗျားကလည်းကံမကုန်သေးတဲ့အခါတဘောကြကံကမကုန်တဲ့ထောင်နိုင်တဲ့နာမရှိရင်လည်း၎င်းပဲအဲ့ဒီထောင်နိုင်တဲ့နာရှိတဲ့ခါလည်းကြုံနေဒါဖြင့်ဒကာဓမ္မတို့ဆရာနဲ့ကြုံဖို့လည်းမလွယ်ပါလားခင်ဗျားတို့ကံကလေးကလည်းတေကွမရောက်ခင်ပေးထားတဲ့ချိန်လေးနဲ့ကြုံဖို့ရအောင်အသေးခွင့်တော့မရောက်သေးပါဘူးဗျာဆိုတော့ဒီဟောရတံပြောရတံဖြစ်တဲ့တရားဟာသစ္စာတရားတွေပဲအမှန်တန်မှန်တဲ့တရားတွေပဲတို့တော့လည်းထောင်တတ်တဲ့နာမရှိလို့ရှိရင်လည်းနာမလဲပေဘူးနာမလဲလို့ရှိရင်လည်းအိုမှုတည်မှုဟာမကျွတ်လွတ်နိုင်ဘူးဆိုတာဒကာဓမ္မတွေမှတ်ထားရအဲ့တော့အင်္ဂါသုံးပါးစုံနေတဲ့အခါမှာအရယူလိုက်ပါဆိုတာဘုန်းကြီးများသည်ထူးတယ်လေတိုက်တွန်းလိုက်ပါလေဆရာဘုန်းကြီးကလည်းပြောနေဆိုနေတဲ့အခါနဲ့ကျုံတဲ့အချိန်ခင်ဗျားတို့ကလည်းကံကျွမ်းရှိလို့အသက်ရှင်နေတဲ့အချိန်ထောင်နေတဲ့နာလေးနဲ့ပါတဲ့ဘဝအင်္ဂါသုံးပါးနဲ့ပြည့်စုံတော့ကြဒီဘဝအမှုတည်မှုလွရဲကျွရဲကိုကြိုးစားရင်ကြိုးစားပါတော့နောင်ကိုဖြင့်ဒီငါသုံးပါးကြုံဖို့မျောလင်းပြီးကြတာမနေနဲ့တော့အတော်ခက်သွားပြီရှင်းမလားအဲ့ဒါဒီငါသုံးပါးအခုတချို့မှာအိုးပြီးကြလာနေတဲ့တရားအသက်ဆမ်းမှတ်ပြီးကြလာနေတယ်
ဘုရားပွင့်နိုင်ပွင့်နိုင်ဟောတဲ့သစ္စာလေးပါပဲ။မှန်ပါဗျာ။တရားသစ္စာလို့ဆိုရလား။ဆိုရပါဘူး။အေးဒါကြောင့်ဃာရမတို့အုံမှုတင်မှုလောက်အောင်လို့ဘုန်းကြီးများကတရားပြပါတယ်။ခင်ဗျားတို့ကလည်းဒီတစ်ခါအိုဒီတစ်ခါပြေပြီးနောက်ဖြင့်အိုလည်းမတွေ့ရအောင်အသေးလည်းမတွေ့ရတဲ့အလုပ်ကိုလုပ်ပါတော့မယ်လို့ဆုံးဖြတ်ချက်ချပြီးနာကြပါ။မှန်ပါဗျာ။ရှင်းရလား။ရှင်းပါဗျာ။ကံတရားဓမ္မတို့ဘုံမှုတွင်မှုဆိုတာပြောခြင်းလားနားထောင်မနေပါနဲ့တဲ့ဖြစ်စဉ်နဲ့ရှိလိုက်တော့တရားတိုက်တော်ဦးလာဘူးတို့ပေါ်မှာပေါ့ဗျာပေါ်ပါဗျာပေါ်ပါလိမ့်မယ်တဲ့ဒါကြောင့်တရားဓမ္မတို့ဒီဘက်ကနှစ်ခုချလိုက်နော်ပရိစ္ဆာသမုပ္ပါအဆုံးပေါ့ဗျာပါပါလိမ့်မြန်မာလိုပြန်လိုက်တော့ရှင်ဘုံမှုတွေကအခုတရားဓမ္မတွေလည်းရှောက်ပြီးခန္ဓာတွေထဲမှာတရားသိက္ခာရှိရှိဥလဘူကရှိရှိဘုန်းကြီးများကပဲရှိရှိအခုအုံမှုတွေမှုတွေနဲ့တွဲနေတာမှန်ပါဘူးအင်းတနေ့ချာအိုးနေတာလည်းဒေသောလောင်လို့ရှင်းရှားတနေ့ချာဒီကံဤဖြစ်နေတာရောမှန်ပါဘူးဗျာအမှန်တမ်းမင်းရှားကြရှင်းပါဘူးအဲ့တော့ရှင်းရှားနေတော့တယောက်ကြည့်လိုက်ပြန်လဲဒါနဲ့ဘုဘတရားကြည့်လိုက်ပြန်။အာမင်ပါဘုရား။အင်းခေါင်းကြီးတွေပဲကြည့်လိုက်ပြန်။အာမင်ပါဘုရား။ဒီရင်တွေပဲကြည့်လိုက်ပြန်။အာမင်ပါဘုရား။အဲတော့ဘုရုအတွက်ကြည့်လိုက်ကြည့်လိုက်။သစ္စာညာနဲ့သာရှိသစ္စာသိတဲ့ညာ။ဩမှုတည်မှုသိတဲ့ညာ။ဩမှုတည်မှုသိတဲ့ညာနဲ့ကြည့်လိုက်တော့သူ့ကြည့်လိုက်ပြန်လဲအန္တရာယ်မကင်းဘူးဘေးမရှင်ဘူး။မှန်ပါဘုရား။ဘုဘပုဂ္ဂိုလ်ကြည့်လိုက်ပြန်။အာမင်ပါဘုရား။ဒါဖြင့်ဒဂါရမတို့ကိုယ့်ဟာကိုယ်ပဲတွေးတဲ့ပါတယ်တဲ့ခင်ဗျားကအင်းသူလဲအိုလိုက်နာလိုက်သေးလိုက်တော်ရကြပြိတ္တိနေလိုက်လောင်းမလားဘူးအခုဘာဖြစ်နေတော့ဆိုတော့အိုဦးသေးဦးမှာနောက်ဘာဖြစ်ဦးမှာတော့မပြန်တော့အိုဦးသေးမှုလောင်းမှာပဲဆိုတာတရားဓမ္မတွေရှင်းတာပဲသဘောကျအဲ့တော့ဘုလိုတရားပြောရှင်းလိုက်တဲ့အခါလဲသာရှင်းလိုက်ပြန်လားသာအိုမှုသာနာမှုသာသိမှုကိုလည်းအမေမိဘမကယ်နိုင်အမေမိဘအိုမှုသိမှုကသာသမီများကရောဒါဖြင့်ဒကာဓမ္မတို့ဒီထဲမှာလူဖြစ်နေရတာတယောက်တယောက်မကယ်နိုင်တဲ့ဘဝရောက်ပြီးဒီကလာနေကြခြင်းဟာသူလဲတူတူကိုလဲတူတူဆုံးပြီးဒီကလာဖြစ်နေကြတော့ချစ်ပင်မဲ့လဲခွဲမုန်းပင်မဲ့လဲခွဲခင်ပင်မဲ့လဲခွဲမခင်ပင်မဲ့လဲခွဲပဲဘာကြောင့်ခွဲကြပါလဲဘုံလို့မေကွန်ထုတ်ရင်ကောသဘောပါကြဘယ်လိုပါပါလိမ့်ဒါဖြင့်ဒကာဓမ္မတွေသားရဲ့သမီးရဲ့လို့မွေးထားလဲအုံမှုတည်မှုကိုတားမြင့်နိုင်ရလားသားရဲ့သမီးတွေကလည်းမေဖေကိုကျွန်ုပ်တို့ကျွန်တော်တို့ကိုအသက်ကြီးကြီးနေတာမစောင့်ရှောက်သွားအောင်တားနိုင်ရှင်းနိုင်ရဲ့အာဘယ်နဲ့ကြောင့်မတားနိုင်မရှိနိုင်ပါလိမ့်လို့ဆိုတော့သူ့မကယ်နိုင်ငါမကယ်နိုင်ဖြစ်နေလို့ဘယ်လိုပါလဲမကယ်နိုင်ငါမကယ်နိုင်ဖြစ်နေတဲ့အလုပ်ကြီးတစ်ခုကိုခင်ဗျားတို့ကျွတ်တို့ဒီသစ္စာမျက်လုံးတက်ကြည့်ရင်လူတိုင်းမှာမကယ်နိုင်တဲ့သဘောကြီးတွေ့ရမှန်ပါပါသဘောပါကြလားတရားကြောက်ကြီးကြမ်းပါသီလရင်သီလရင်ချင်းလူလူချင်းဘုန်းကြီးဘုန်းကြီးချင်းကြည့်လိုက်တဲ့အခါကျတော့တယောက်တယောက်ကဲတန်းယူနိုင်ကြတယ်စွမ်းရည်ဓာတ်ရှိပါ့မရှိပါဘူးဒါဖြင့်သူ့ကြည့်လိုက်လဲကိုပင်မန်းလားကိုကြည့်လိုက်လဲသူကအဲအဲ့ဒါသစ္စာဉာဏ်ရှိတဲ့ပုဂ္ဂိုလ်ရှိလို့ဒါကတိုက်ပါတဲ့သစ္စာဉာဏ်ရှိတဲ့ပုဂ္ဂိုလ်လုံးပါသစ္စာဉာဏ်ရှိတဲ့ပုဂ္ဂိုလ်ကြီးလုံးကတော့သူ့ကြည့်လိုက်လဲပြန်မလိုက်တာငါသူကကိုယ်ကြည့်ပြန်တော့အဲဘုရားသခင်ကိုရမေကြီးတွေကလည်းဆိုလို့ရှိရင်လမ်းစရှာတော့မယ်ဆိုတဲ့အခါကျလို့ရှိရင်ဒါအရင်ကြည့်တာလေကိုယ်ခန္ဓာပြန်ကြည့်လဲအုံမှုသိမှုနဲ့အေးကိုယ်ဆိုရင်ညာတကားလေးကြည့်လိုက်ပြန်အေးကျန်တဲ့တစိမ့်ပြန်ပါလေကြည့်လိုက်ပြန်ပင်မန်းလိုက်တာပင်မန်းလိုက်တာဘယ်ကလာတဲ့အုံမှုသိမ်မှုပါလိမ့်မတော်လက်တယ်တော့ဖြင့်မရှာရင်မဖြစ်ဘူးဆိုတာသူ့စိတ်ထဲပေါ်လာမှန်ပါဘူးခရီးစိတ်ထဲပေါ်လာနော်မှန်ပါလက်တယ်တော့ဖြင့်ဒကာဓမ္မတို့မရှာမဖြစ်ဘူးဆိုတာဘုရားသခင်ကိုရမေကြီးစိတ်ထဲမှာပေါ်လာမှန်ပါဘူး
ရှင်းမလားအဲ့ဒါဓရမတို့ခင်ဗျားတို့လည်းအိမ်မှာယောက်ျားကလည်းမိန်းမရှိပါအင်းသူလည်းအိုပြီးသေတော့မှာပါဒါလည်းငါမတတ်နိုင်ဘူးယောက်ျားလည်းမိန်းမရှိတာပေါ့သူလည်းအိုလာပြီးသေတော့မှာပဲအင်းသူလည်းငါမတတ်နိုင်ဘူးဥစ္စာလက်တယ်မရှာဘဲနေကြလို့ရှိရင်ဖြင့်မကယ်နိုင်ဘူးတဲ့ပဲဘုထိုင်ဆိုင်ရမှာပဲမှန်ပါဘူးတပည့်ကြလားမကယ်နိုင်ဘူးနဲ့ပဲဘုထိုင်ဆိုင်ပြီးနေလို့ရှိရင်အဲ့ဒါသစ္စာဉာဏ်မရှိတဲ့ပုဂ္ဂိုလ်မှန်ပါဘူးတပည့်ကြလားယောက်ျားကမိန်းမရှိပြန်လားသူလည်းအိုပြီးသေပြီးဘယ်နဲ့မှမတတ်နိုင်မိန်းမကယောက်ျားရှိတယ်လားသူလည်းအိုပြီးသေသေကနီးနေပြီဘယ်နဲ့မှမတတ်နိုင်ဩတရားဓမ္မရင်လေလက်တယ်မရှာတတ်တဲ့ပုဂ္ဂိုလ်ကဘယ်နဲ့မှမတတ်နိုင်ဘူးဖြစ်နေတာပါဘယ်နဲ့ကြောင့်ဘယ်နဲ့မှမတတ်နိုင်ဘူးဆိုတဲ့စိတ်ပေါ်နေပါလေဒီလိုဆိုဒီလိုဆိုတရားဓမ္မရင်လက်တယ်မရှာတတ်လို့ပေါ်ကြလားဘယ်လိုမှကြမမီးပြီနော်ဒီနေ့တရားတမျိုးလို့မှတ်ပါเออเดี๋ยวพี่เอามาแกนในในตัวตู่แล้วงาไม่แกนในก็แล้วตู่ไม่แกนในเอ๊ะโดยผิดถุยก็ဖြင့်ယောက်ျားก็แล้วမိန်းမမแกนในโอมาเตมาก็ไม่ตัดနိုင်မိန်းမก็แล้วယောက်ျားကြီးလိုက်ပြန်โอราเตราไม่ตัดနိုင်သားတွေသမီးတွေကြီးလိုက်ပြန်တော့ก็โดยผิดถุยก็ဖြင့်กว่าလက်မှန်ชะပြီးဒီกาลနေဖို့ပဲဖြစ်စဉ်ก็ဖြင့်เตซูบาล่ะဆိုတာပေါ်ล่ะပေါ်ပါအဲ့ဒါဒကာဓမ္မတွေသစ္စာတော့သိပါရဲ့တဲ့ဒုက္ခသစ္စာကိုသာသူသိပြီးသမှုရိယသစ္စာမသိပဲဖြစ်နေပြန်ပါဘာ။အင်းအိုရာသေးတာတော့ဘာသစ္စာလဲ။ဒီဒုက္ခသစ္စာဟာဘယ်ကမြလာလို့ဒီဒုက္ခသစ္စာရင်းနဲ့တို့အတူနေရပါလိမ့်မလို့အိုရာသေးတာဒုက္ခသစ္စာအဲ့ဒီဥရသေးတာဒုက္ခသစ္စာကြီးကဘယ်ကများလာလို့တို့မှဒီလိုအကျိုးပေးကြီးဆိုးွားကြီးနဲ့ကျုံနေရပါလိမ့်မလို့လို့ကျွေးပါမှသမှုရိယသစ္စာတွေ့ပါဘူး။ဒါပြန်ဥရသေးတာတွေညီလုံးထုတ်တယ်လို့အိုမှုတည်မှုကသာမတတ်နိုင်ဘူးလို့နေလို့ရှိရင်ဖြင့်ဒုက္ခသစ္စာသာသိရင်သမှုရိယသစ္စာသိရရောက်သေးရလား။အဲဒီနေ့တော့ဖြင့်ဒကာဓမ္မတွေဒုက္ခသစ္စာတော့သိပြီ။သမုဒိယသစ္စာဆိုရဲလက်တယ်ရှာကြပါစို့ဘုရားသခင်ကိုရမကြီးငရတုတ်မှာဒီတိုင်းရှာတော်မူတယ်လို့မှတ်တယ်။ဒါရင်ဒါဖြင့်ဒကာရမတို့ကိုရာသေးရာဒီဘက်ကလာပါလိမ့်ဇာတိပရိသေကလာကိုရာသေးရာဘက်ကလာပါလိမ့်ဒါကကိုရာသေးရာစိတ်ဒုက္ခနာရမကကိုရာသေးရာဘက်ကလာပါလိမ့်ဇာတိဆိုရဲပရိသေနေမှုရှိလို့အိုမှုပင်မှုလာတာပဲဆိုတာဒကာဓမ္မတွေရှင်းတယ်သို့သောဒကာသမှုရိယသစ္စာအကုန်မသိသေးဘူးတဲ့ရှင်းမလားသမှုရိယသစ္စာလက်တဲ့အရင်ကြကြမတွေ့သေးဘူးဆိုပြီးဘုရားသခင်ကိုရမကြီးဘုရားဖြင့်ခင်ဗျာတွေ့တယ်ဒီဇာတိဘယ်ကလာပါလိမ့်လို့ဆိုဆက်တွေ့ကြစွန်းဒကာဓမ္မတို့သာမဘုရားကံနဲ့လာတယ်ဆိုလိုက်ပါတော့အများနာလေ။ဘယ်ကလာကြပါလိမ့်။ကံကလာတယ်ဆိုတော့ရှင်နာဗလာဒကာဓမ္မတို့ဇာတိဘယ်ကလာပါလိမ့်။ဩော်ဒါဖြင့်ကမ္မဘဝပစ္စယဇာတိဇာတိပစ္စယဩော်ဒီလိုနောက်ဆုံးတွေ့လိုက်တဲ့အခါဒီကံပဲကလာပါလိမ့်။ဘာသာဒီကံဥပါဒံကလာတယ်ဆိုတော့ဒကာဓမ္မတွေဟုတ်သားပဲ။ကိုယ်ဘဝလေးကိုယ်ဆွဲလန်းတော့ကြောင့်ကံဒီအထုကြကိုယ်ဘဝလေးကိုဆွဲလမ်းတော့ဒီခန္ဓာကိုယ်လေးကိုဒီဘဝမှာလည်းလူချင်းတူတူသူချင်းမြတ်မြတ်နေရပြီ။နောက်ဘဝလည်းဒီခန္ဓာကိုယ်လူချင်းတူတူသူချင်းမြတ်မြတ်နေရအောင်ဆွဲဆွဲလမ်းတဲ့ဥပါဒံကြောင့်ကံတွေကလုပ်ကြတယ်။ဒီကံတွေလုပ်ရှင်လို့လုပ်ကြတာခန္ဓာဆွဲလို့လုပ်တာ။အေးခင်ဗျားတို့ဟောနေတဲ့တရားတွေဒကာဓမ္မတွေပါတာပဲ။ဒီကတဘဝလည်းပြီးမှာမဟုတ်ဘူးနော်။ဖဲ့လူဟဲ့ဖဲ့လူနောက်ဘဝလည်းသာဘောကဖို့လူသေးတဲ့ရောက်ရဌာနမှာဌာနနဲ့သီလမပါသေးကမှသိမယ်အမလေးဟောလိုက်တဲ့တရားမှာလွန်လို့ပါလားဌာနနဲ့သီလမပါရင်ပါတဲ့အော်သေပြီးဟိုဘွားရရင်သူကြည့်မယ်ပြောအဲ့ဒီတရားတွေကလည်းအတော်စူးမစူးဘူးလားဌာနနဲ့သီလမပါရင်ပါတဲ့
ံသေးတော့ဘယ်သူဘဝတစ်ခုမပြောင်းရဘူးဒီကြသေးတော့ဒီစားကြည့်မလေးရဘူးအဲ့ဒီကြရင်မင်းသိမယ်တဲ့မင်းမှာအငါအမွဲဖြစ်ရမယ်ဆရာဇာတိကဒုက္ခသစ္စာကြီးကိုမသိတော့ငါမွဲမှာသာဆိုရင်လည်းဒါဒုက္ခသစ္စာလို့မသိဘူးမသိဘူးဒါကြောင့်ခေါင်းကြီးကဒီတန်နေထွက်လာတာရိပ်မိကြဒါနနဲ့ဒီကောင်ပိုင်းသိပါပါအော်သေးပြီဟောဘွားရရင်သူသိမယ်ပြောတယ်တဘောကြရလားဒါဖြင့်အဲ့ဒီပုဂ္ဂိုလ်ပြောတဲ့တရားသစ္စာသိတာလားမသိတာမသိဘူးဒီဇာတိပရိစ္ဆေနေတဲ့ဇာတိဆိုတဲ့ပုဂ္ဂိုလ်ဟာဇာတိပရိစ္ဆေနေတဲ့ပုဂ္ဂိုလ်ဟာဒဂရမတို့သူ့ရဲ့ဗာသစ္စာဒုက္ခဒါနသီလမပါလဲဗာသစ္စာလဲဒုက္ခပါလဲဗာသစ္စာဖာထုသေးသူကြတယ်ဓမ္မဘာမှမထူးတာကိုပင်လည်းအထူးလုပ်ပြီးတဲ့ကာလသတ္တရဓမ္မဘယ်နည်းကဒါနသီလလောက်နဲ့ဒကာဓမ္မတွေအရေးကြီးပြောနေတဲ့ပုဂ္ဂိုလ်များအတွက်မှဖြင့်တဲ့သစ္စာဟောဒီဇာတိပိဒုက္ခသစ္စာမသိလို့ဖြစ်ရတယ်ရှင်းမလားရှင်းပါဇာတိဘာသစ္စာလဲအဲ့ဒီဒုက္ခသစ္စာကိုမသိတော့ဒီဟာကတော့ဒုက္ခသစ္စာဒါနသီလမပါမှဒုက္ခရောက်တယ်ဒါကဒုက္ခသစ္စာလို့ခေါ်တယ်ရိမ့်မေကလားဇာတိကဘာသစ္စာလို့ခေါ်တယ်ဒုက္ခသစ္စာဒါနသီလမပါလို့သူဒုက္ခရောက်ရတယ်ငါကတော့သူကဒုက္ခဒါနသီလမပါလို့ဒါသူဒုက္ခရောက်တယ်အမှန်လေးဖြင်းလိုက်တဲ့ဖြစ်ထွေငါကဘာသစ္စာဒုက္ခဘယ်လိုပြင်ပြဲဒုက္ခသစ္စာဘယ်လိုပြင်ပြင်ဓမ္မတို့ဘာသစ္စာဖြစ်အောင်မာတော့တို့ဘာခင်ဗျားတို့ကဘာသာများထွက်နေသေးတာလဲခင်ဗျားတို့စိတ်အချင်းကဒုက္ခသစ္စာဘဝကူးတော့တကယ်လေလူလာလူကျော်နန်းလာနတ်ကျော်လေးဖြစ်များတယ်စားမယ်တောက်ရမယ်ဖြစ်မှာမင်းမစိုးရင်လူလာအသက်တူမှာမင်းမစိုးရင်လူလာဆိုတော့ဒါကတော့လူလာလူကျော်လုပ်တာရင်းမိကလားဘာလုပ်တာအဲလူလာလူကျော်နတ်လာနတ်ချောလုထားဒါနသီလမပါလို့ရှိရင်လူလာလူကျော်ပဲမွဲရမယ်ကွာဒါနသီလမပါမှမင်းဒုက္ခရောက်မှာငါကမင်းဒုက္ခဘာဖြစ်နေလားလဲဦးဇေဘယ်နဲ့ပြောကြသစ္စာမသိပြောကြစမ်းပါလေတော့သစ္စာမသိဩဒါဖြင့်သစ္စာမသိဘဲနဲ့ပြောတဲ့စကားဟူ၍ဥလဘူးတို့တကယ်တိုက်တို့ထွက်ချင်ရထွက်တာပဲမှတ်လိုက်ပါဘာပါဇက်ကလေဘယ်လိုဆုံးလဲရှားကြထွက်ချင်ရတဲ့အယူပေါ်ဗျာရင်းကြီးကလားဘာဆိုကြမလဲအယူလို့ပါဒါဖြင့်အယူပြောတဲ့စကားခင်ဗျားတို့ကလည်းယုံတာပဲယုံနေယုံနေတကယ်တိုက်တို့ကမအားကြီးယုံနေမင်းတို့ရုံမှာလဲမင်းဆိုတော့ဟုတ်တယ်ဖဲဦးမယူရဲဦးမနောက်လို့ရှိဖဲရဲပြီးဒီကာလယူမတမ်းမနောက်ဘဝကိုကောင်းစားမှာဒါလေးဒါလေးကကိုဘူးဗျကောင်းစားမှာဆိုတော့ဒါနသီလကသူကောင်းစားအောင်လုပ်ဒီလိုမျိုးဘူးလားဒါဖြင့်ဒီပုဂ္ဂိုလ်ကဒါကိုကောင်းစားတဲ့သစ္စာလို့ယူထားပါဘလားစင်စစ်ကဘာသစ္စာဒုက္ခသစ္စာကိုခင်ဗျားတို့ဒါနသီလလေးအကူတဲ့ပုဂ္ဂိုလ်ကဘာသစ္စာထင်တာအဲ့ဒီကစလွဲဒီကစအပြီးဒီကလာလွဲနေတာပေါ်ကြမဆိုပါဘူးဒါဖြစ်မလုံးနဲ့ဒါနသီလတွေကျိုးစားလို့ပါဒါဖြစ်မလုံးနဲ့ဒီဒုက္ခသစ္စာဖြစ်အောင်တော့မလုံးနဲ့ဒီဒုက္ခဝင်မှကျိုးရပါလိမ့်ရှင်လုတ်ပါလုတ်ရှင်ကတော့လုတ်ပါလို့တိုက်တွန်းလိုက်ပါတယ်သဘောပါလားပါပါဘုရားကောင်းပြီဒါဖြင့်အခုကြည့်လိုက်တော့ကိုယ်ခန္ဓာဆွဲလန်းတာကဥပါဒ်ကိုယ်ခန္ဓာကိုယ်ခန္ဓာကယခုခန္ဓာလည်းဆွဲလန်းတယ်နောက်လာရတဲ့ခန္ဓာကိုဒါကြောင့်မင်းနောက်ခဲ့လိုက်မယ်ဖဲ့ဘူးနောက်ခန္ဓာမဆွဲလန်းဘူးဒါပြန်ဥပါဒ်ခန္ဓာဖြစ်เสียကာမဘဝကာမဘဝဖြစ်เสียဇာတိဖြစ်เสียอ๋อခင်ဗျားလေလူကြီးတွေရယ်လို့ပြောတော့ပြောကြတာပဲဒကာသိတဲ့ဥလာဘုရုကအေးမင်းလည်းအเจ้าညီညွတ်နေတဲ့ခါဟေးအเจ้าကနောက်ဆောင်ညီညွတ်မှမဟုတ်ဖဲ့กว่าဖဲ့กว่าမင်းနောက်ဘုရားကြတော့
ခဲ့နေလိမ့်မကွာသဘောကြလားနောက်ဘဝခဲ့နေလိမ့်မယ်ဆိုတော့နောက်ဘဝငါကအခက်တစ္ဆာကြီးသက်တဲ့သူကခဲ့နေမယ်လို့ပြောနေပြန်မလို့ပါဘူးနောက်ဘဝဘာတစ္ဆာလဲဒီလက်ခက်เสียရှိသေးရဲ့အဲ့ဒါခက်နေလို့မယ်လို့ဆိုတော့သူစိတ်ထဲကဒါကိုအခက်မယူဘူးဒါနသီလမပါရမအခက်ရင်းမိဘူးလားဒါဖြင့်ဓမ္မတို့ဒီလိုပြောတဲ့လူကြီးတွေဒီလိုပြောဆိုတဲ့ပုဂ္ဂိုလ်တွေအပြောစကားနားထောင်လို့ရှင်းဖြင့်ဘဝဆက်ဖို့သူပြောတာမှန်ပါဗျာပြောဘူးလားမှန်ပါဗျာစကားပဲရောက်กว่าဘဝဆက်မှုကိုပြောတယ်ဆိုတဲ့ကောကဓမ္မတွေဒီပုဂ္ဂိုလ်တွေကဖြင့်သစ္စာမသိရှာမှန်ပါဗျာသိသေးရဲ့လားမသိပါဘူးဆက်ဆက်ရှင်းပါသစ္စာမှန်ပါဗျာရှင်းမလားရှင်းပါဘူးကောင်းပြီဒါထားလိုက်ပါတော့ဒါတွေနားလည်ပါပြီဥပါရံတွေကလာပါလိမ့်မှန်ပါဗျာတဏှာကလာတယ်တရားဓမ္မတွေသိတဲ့အတိုင်းတဏှာကလာအင်းဒီတဏှာကလည်းပြည့်စုံချာချာတွေးလို့ရှိရင်ဒီဇာမရဏဟာလည်းသူမကင်းဘူးဗျကင်းရလားအကြောင်းကျိုးတော့ဝေးတယ်ဝေးလို့ဝေးညာဆိုတော့သူတတိကင်းရတို့တော့တဲ့သူကြီးလက်တယ်လို့ခင်ဗျားတို့မအောင်မေ့ပါနဲ့တဲ့ဖခင်ကသူကြီးလက်တယ်မဟုတ်သေးပါဘူးတဲ့တရားဓမ္မတွေတဏှာကြီးလက်တယ်မဟုတ်သေးပါဘူးတဲ့ကောင်းပြီဒါဖြင့်ဒီတဏှာတွေပဲကလာကြုံဝေဒနာကအကြောင်းတဏှာကအကျိုးသိနေပြီသူလဲဒီဝေဒနာလဲဆရာမရဏဖြစ်ကြောင်းပဲတဲ့အိုတေသူအားပေးနေတာပဲရှင်းမလားဘယ်သူကတော့ဝေဒနာလဲဘယ်သူအားပေးပြန်ဒါဖြင့်အိုတေအားပေးတာဒီဇာတိကလဲအားပေးတာပဲကံကရောအားပေးဥပါဒဏ်ကတဏှာကဝေဒနာကမဆုံးသေးဘူးတဲ့မင်းတို့ကြွေးအောင်กว่าဘုရားကဘုရားကမဆုံးသေးဘူးกว่าအာဘိလက်ဆာအရင်မကြသေးဘူးတဲ့သဘောကျလားပါတယ်ဘာလဲအရင်မကြသေးဘူးရှင်းရပါလားကောင်းပြီဒီဝေဒနာပဲကလာပါလိမ့်ခတ်တာကလာတယ်ဆိုတော့ဒီဇာမရဏဘယ်ကလာပြန်တယ်လို့ဆိုရလဲအကြောင်းခုပို့ထူးလာဘယ်ကလာပြန်လဲဖတ်တာဖတ်တာကလာပြန်လာမယ်ဖတ်တာကအကြောင်းကင်းရလားမကင်းပါဘူးမယုံရင်ဖတ်တာကနေပြတ်လဲသာမလာပါဘူးအဲ့တော့သူအကြောင်းကင်းလေးရလားကင်းဖတ်တာပြည့်စရာဇာတိစရာမရဏဝေဒနာပြည့်စရာမရဥပါဒနာပြည့်စရာကဲဇာတိမထဲဘန်းတော့စရာမရဏပဲဆိုလိုက်ပါကမ္မဖြစ်เสียသဘောကျတရားဓမ္မတွေတရားနာကြပြီတော့တရားဓမ္မတွေဒီဖတ်တာပဲကလာပါလေသာမန်ယန္နာကဆိုတဲ့6ပါးကအင်းသူလည်းဘုရုအကြောင်းပါလေကဲမြန်မာလူပြန်မာတော့တကယ်ဥလာဘူးတို့တကယ်ဆိုင်တို့ဩသေးကြီးအကြောင်းပါဘယ်သူပါလဲညာဩသေးကြီးအကြောင်းပါဘယ်သူပါလဲသူထည့်လိုက်တာအင်းဒါဖြင့်မျက်လုံးရှိလို့ပူတာပဲမှန်ပါနားရှိလို့ပူတာပါနားရှိလို့သိရတာပဲနှာခေါင်းရှိလို့အိုသိသိရတာပဲလျှာရှိလို့ကိုယ်ရှိလို့စိတ်ရှိလို့အဲတော့ဒကာဓမ္မတို့သူလည်းအကြောင်းဆိုတာသဘောပါမှန်ပါကောင်းပြီဒီသရဏနာဘယ်ကလာပါလဲလို့မျိုးပြောပါဘူးဘယ်ကလာပါလဲအင်းဒါဖြင့်ဒကာဓမ္မတို့ဒီနိုင်ရရှိလို့ခေါင်းကမျက်လုံးနန်းနာကောင်းလျာကိုစိတ်ဆိုတာပေါ်တာဗျမျက်လုံးနန်းနာကောင်းလျာကိုစိတ်ဆိုတာနိုင်ရပေါ်မှာပေါ်ရဒါဖြင့်နိုင်ရဟာဘုဒ္ဓဖြစ်ခြင်းအကြောင်းလဲဆိုတာကိုပေါ်ကြဘုရားလေးဘုရားဩသေးအကြောင်းအဲနောက်ကဓရမလေးဩသေးအကြောင်းအခုဘုရားလေးနိုင်ရဩသေးအကြောင်းဘုရားလေးဩသေးကြောင့်အဲနိုင်ရရှိလို့ဩသေးသဘောကျနိုင်ရမရှိတဲ့ပုဂ္ဂိုလ်မှာဩသေးလာသေးရဲ့ကဲဒီနိုင်ရဘယ်ကလာပါလိမ့်ဒကာရမကဝိညာဉ်ဆိုတဲ့စိတ်ကလာနိုင်ရဘယ်ကလာပါလိမ့်ဝိညာဉ်ဆိုတဲ့စိတ်ကမလာဘူးလားအဲဒီစိတ်ဟာလည်းဘုရုအကြောင်းလို့လက်သက်ရှာစမ်းဒါဖြင့်ဒကာရမဩသေးကြောင့်ဆက်ကြောင့်ရှိပါဘုရားဩသေးကြောင့်ဒီဃာရမတွေရည်ကြီး
ဥသေးကျောင်းဒီကလည်းရှင်1 2 3 4 5 6 7 9ဥသေးကျောင်း9ခုရှိပေါ်ကြဥသေးကျောင်းဒီဘက်ကပါပါလေဇာတိဓာတ်ရုကျောင်းပါလေဒီကံအားကောဒီဥပါဒံဒီတဏ္ဍာအန္တိဝေဒနာဒီဖတ်တာဒီတလာရဏဒီနာယုတ်ဒီစိတ်ဝိညာဉ်အင်းဥသေးကသူတို့ရှိလို့ဥသေးဖြစ်ရသူတို့မရှိရင်ကာယင်ဒကာဓမ္မတို့ဘုရားသခင်ကိုရောင်မြတ်ကြီးဒီသေသေးချာချာသက္ကုံဥဒ္ဒဘာရိညာနာဥဒ္ဒဘာရိဝိဇ္ဇာဥဒ္ဒဘာရိအာလောကောဥဒ္ဒဘာရိလို့ဒုမဇ္ဇာမှာလဲဟောတယ်ဒီပရိစ္ဆေသမုပ္ပါမှာလဲဟောတော့ဩသူနောက်ဆုံးတွေးလာတော့ဒီမျက်လုံးရဥတည်ဘဲကလာတာဘဲကလာတာဘဲကလာတာဆိုတော့အခုသိလားပေါ်ကြလားဥတည်ဘဲကလာတယ်ဆိုတော့ကောင်းမမရှင်းသေးဘူးလားဥတည်လာခြင်းကြောင့်ဘယ်နှကြောင့်လဲသေချာမှတ်ပါဥသေးကိုဖြစ်စေတဲ့အကြောင်းပဲအကြောင်းပါ။ဘုရားကိုကြောင့်။ကိုကြောင့်နော်။ဓမ္မတို့ဥသေးဖြစ်စေတဲ့အကြောင်းကဘုရားပါ။ရှင်းမလား။ရှင်းပါ။ဩော်ဒါဖြင့်ဘုရားသခင်ကိုရမကြီးနောက်ဆုံးတွေးကြီးကိုဘုရားငကရတုံမှာဟောလို့ဘုန်းကြီးကနောက်ဆုံးတွေးပုံကိုတရားသိုက်တို့ဥလာဘူးတို့အမှုထားပြီးဟောလိုက်။မှန်ပါပါ။ဟောလိုက်တဲ့အခါကျတော့ဥသေးအကြောင်းဟာဖြင့်ပေါင်းလိုက်လို့ရှိရင်ဖြင့်ဒဂရမတို့ကိုးချောင်းရှိတယ်ဒီဘွားတဘွားကြကဲကိုးချောင်းရှိတယ်ဆိုတာသိကြပါလားသိကြပါပါကောင်းပြီအနာဂတ်ဘွားကဒီကြောင့်ဒီဘွားကနေပြီးဒဂရဖြစ်တဲ့ကရှစ်ချောင်းပေါင်းလိုက်တဲ့အခါကျတော့ကိုးချောင်းမရှိဘူးလားကောင်းပြီဒီကိုးချောင်းမှလည်းဒဂရမတွေသိပြီးသားတိုင်းနဲ့ဒီသခိုးခန်းတော့အရင်လဲရတယ်လို့ပေါ့ဗျာဒီမှာလဲဥသေးကိုအရင်ကြကြဘုရားရှင်ကိုရောင်မြတ်ကြီးကလက်ရပြန်တယ်ကဲဒါပြန်ဒီဥသေးရဲ့ဇာတိကလာတယ်ဆိုတော့သိပြီမင်းတယောက်ထဲလောက်တာလားဆိုတော့ကျုံမဟုတ်ကျုပ်ပြောင်းထဲမဟုတ်ဘူးလေမင်းမောင်မင်းတယောက်ထဲမဟုတ်ဘူးလို့လုံးဆိုတော့ဟောဒီကမ္မဘောပါပါသေးတယ်မပါဘူးလားကမ္မဘောမေးတော့မင်းတယောက်ထဲလောက်တာလားလို့မေးပြန်တော့မဟုတ်ဘူးလို့သူအဖြေထွက်ဘုရင်နဲ့မင်းတို့အလုပ်ကြလို့ဆိုတော့ဘယ်နဲ့ပြောဥပါဒံကမင်းတို့ကဥသေးလောက်တာလားလို့မေးပြန်တယ်ဟုတ်ပါဘူးဒါပြောပြန်တယ်ဒါနဲ့သနာဝရကသက်တဲ့ဥလာဘုရင်ကမေးပြန်တယ်ပေါ့ဟေးသနာမင်းတို့ကဥသေးတွေလောက်နေတာလားလို့မေးပြန်တော့ဟုတ်ပါဘူးသူကဘုရင်လည်းညွှန်ညွှန်ပြန်တယ်အဲဝေဒနာလည်းညွှန်ညွှန်ပြန်တယ်ဒါနဲ့ဝေဒနာကဘုရားကမေးပြန်ဟဲ့ဝေဒနာမင်းနေသတ္တဝါတိုင်းဥသေးလုံးနေတာမင်းတယောက်ချဲပဲလားလို့မေးတယ်။သူကဘယ်နဲ့ပြောလဲ။မဟုတ်ဘူးသူကျုပ်တယောက်ကမဟုတ်ပါဘူးဆိုပြီးဖြေထွက်လာဘုရူပါသေးတယ်။ဟတ်တာပါသေးတယ်။ဒါပြန်ဘာသာတကားဆိုင်တူလာဘုရူကမေးပါဦး။ဟေးဥသေးဟတ်တာမင်းတယောက်ချဲလောက်တာလားလို့မေးတော့ဘယ်နဲ့ဖြေပြန်လဲ။ဘာပါသေးလဲ။သာလယနာပါပါသေးတယ်။သူတို့ကသူဖြေထွက်လာဥသေးလုတ်တဲ့လက်သေးတွေဖြေထွက်လာတယ်။ပေါ်ကြပါလား။ဟေးဖသမင်းသလာရဏတို့ဒီဟေးသလာရဏမင်းနေကားလို့ဆိုလို့ရှိရင်ဥသေးမင်းတယောက်ကလုတ်တာလားမေးတော့။ဟုတ်ပါဘူး။ဘာလို့ပါသေး?နာယုတ်ပါလား။နာယုတ်ပါလေတဲ့ဓမ္မက။ကဲဒါကနာယုတ်ကိုမေးပြန်တယ်ဟေးနာယုတ်မင်းဥသေးတွေတ attva တွေမှာဥသေးနဲ့မခွဲရအောင်မင်းပဲလုံးနေတာမင်းတယောက်ချဲပဲလားလို့မေးတော့ဘယ်နဲ့ပြောอ่ะဟုတ်ပါဘူးဘယ်လိုဘူပါသေးလဲဘူပါပါဒါဖြင့်ဒီဘဝမှာဖြင့်ဥလာကူတို့ဒကာသိုက်တို့အရင်ကြကြရှာရတဲ့ခါကြတော့ဖြင့်သူတို့နှစ်ယောက်တည့်ရင်းတာရှိသေးရလားရှိပါဘူးအဲ့ဒီတည်းမှာဘုရားသခင်ကိုရမကြီးကလက်တဲ့နှစ်ယောက်ဖမ်းလိုက်တယ်မင်းတို့ဝိညာဉ်နဲ့နာယုတ်ဟာမင်းတို့သဘောတူလို့တာဒါကြောင့်ဘုရားကဒကာရမတို့မှတ်လိုက်စမ်းဝိညာဉ်ကြောင့်လည်းနာယုတ်ဖြစ်တယ်။နာယုတ်ကြောင့်လည်းဝိညာဉ်ဖြစ်တယ်။သဘောတူ။သူတို့ဝိညာဉ်နဲ့နာယုတ်သဘောတူလောက်လိုက်တဲ့အတွက်ဥဒေဘောကရှင်းမလား။ဝိညာဉ်နာယုတ်ရှိလို့ဥဒေဖြစ်ရ။ဘောကြ။ဓမ္မတွေဘယ်လိုပေါ်ပါလိမ့်။
ဝိညာဉ်နာယောက်ကမရှိမရှင်ဒီဘက်ကတွေဟာသဘောတူလုံနေတယ်။ဟောဒါဖြင့်ဒကာဓမ္မတို့ယနေ့တရားမှာအိုသေးဤလက်တယ်ဖမ်းတဲ့တရားပါမိပါလိမ့်ကျေကျေပြောပါပါတွေ့ပါလိမ့်ဝိညာဉ်နာယောက်ကတော့ကိုယ်တဲ့သဘောတူဝိညာဉ်ဖြစ်ရင်နာယောက်ဖြစ်တာနာယောက်ဖြစ်ရင်အဲ့တော့ဝိညာဏဖြစ်เสียနာမရူပနာမ်ရူပဖြစ်เสียဝိညာဏပြန်လဲသဘောကျလားဝိညာဏဖြစ်เสียနာမ်ရူပဖြစ်เสียသူတို့ကခွဲလို့မရဘူးတဲ့ကျွတ်တော့သဘောတူလောက်တာသဘောတူလောက်လိုက်တော့ကောင်းကြည့်စမ်းပါလားတဲ့နာယောက်ဆိုတော့ဒါကစေသိမ့်နာစေသိမ့်နာနဲ့စိတ်နာထဲလိုက်ဒီလိုက်ရင်ဒီအတွက်ဒီဘက်ကစိတ်နဲ့စေသေးကနာမဖြစ်သေးဘူးလားအဲဒီဘက်ကယုံဖြစ်သေးဘူးလားပေါင်းလိုက်တော့နာယုတ်ပဲမဟုတ်လားအဲနာယုတ်ရှိလို့ခင်ဗျားတို့အိုသေးဖြစ်ပါပါလားဘာတွေ့ရောအဲပရိစ္ဆေသမုပ္ပါလို့တော့ဝိညာဉ်နာယုတ်ဝိညာဏဖြစ်เสียနာရူပဖြစ်เสียအဲသူတို့ချင်းချင်းခွဲမရဘူးလေဘုန်းကြီးကဖရာကြီးကိုယ်တော်လုပ်သိသတိပေးလိုက်ပါတဲ့အိုသိအရင်ကြကြလက်တယ်တွေ့ကြပါလားတွေ့ပါဘူးဘာတွေ့ပါလဲနာယုတ်ဝိညာဉ်နာယုတ်သဘောကျနာယုတ်ဝိညာဉ်လက်ကျင်လာလက်သူတို့ရှိလို့အိုသိဖြစ်ရသဘောကျလားဓမ္မတို့အိုသိပဲကလာပါလိမ့်ဝိညာဉ်နာယုတ်ကလာတယ်သဘောပါနိုင်ယုံမရှိတဲ့ပုဂ္ဂိုလ်ဝိညာဉ်နိုင်ယုံမရှိတဲ့ပုဂ္ဂိုလ်များဒကာဓမ္မတို့ဘယ်သူဘယ်တရားကဥမာတော့ဘယ်တရားဒီမตาဖြစ်မှာတော့ဖြစ်ပါဘူးဖြစ်เสียရှိသေးလားဘယ်တရားဒီဥမဲ့တရားလဲဘယ်တရားဒီသိမဲ့တရားလဲဟောတာဖြင့်ခင်ဗျားတို့ငကောအရှာလွဲနေတယ်အရှာလွဲနေတယ်အားလုံးကဓမ္မတွေရှာလွဲနေတာယနေ့ပေါ်ပါလားအင်းဥသေးပဲကလာပါလိမ့်ကဲပေါ်ရဒကာဓမ္မတို့ဥသေးပဲကလာဝိညာဉ်နာယုတ်ရှင်းရှင်းပြောကြပါစို့ဆိုလို့ရှိရင်ဝိညာဉ်ဆိုတာစိတ်နာမ်ဆိုတာစေသိက်ဆိုတော့နာယုတ်ကလာတယ်လည်းပြောပြီးတာသဘောကျလားအားလုံးဒကာဓမ္မတွေဥသေးပဲကလာပါလိမ့်ဒါဖြင့်နိုင်ယုံနောက်ထပ်ဖြစ်ခြင်းတဲ့ပုဂ္ဂိုလ်ဟာဥတည်ဖြစ်ရပါလို့ရှိတယ်။သဘောပါဘူးလား။နိုင်ယုံနောက်ထပ်ရခြင်းတဲ့ပုဂ္ဂိုလ်ဟာဥတည်ဖြစ်ရပါလို့။ဘောဓိတရားဓမ္မတို့ဥလာဥပဲလို့ဆုံးဖြတ်ချက်ချမယ်။နိုင်ယုံပြည့်တယ်ပေါ့။တရားဓမ္မတို့တူတူနဲ့မရဘူး။တူတူနဲ့မရဘူးသဘောပါမှရမယ်။သဘောပါမှရမှာဥသေးပဲကလာတော့ဒါဖြင့်နောက်တစ်ခါနာယုတ်ဖြစ်ခြင်းတဲ့ပုဂ္ဂိုလ်ဟာလူနာယုတ်နတ်နာယုတ်မြမနာယုတ်ဖြစ်ခြင်းတဲ့ပုဂ္ဂိုလ်ဟာဥသေးကိုပဲရပါလို့ဤဘယ်နဲ့ဆိုကြအလွယ်ဒီလေလွယ်များအာရုံကဓမ္မတွေဒီလေလွယ်ပဲနဲ့တော့နုခင်များတို့ကဆုံးတော်ကောင်းတော်နေနဲ့လူကောင်းနဲ့ကောင်းပြရပါလေဆိုလူကောင်းနဲ့ကောင်းဆိုတာဉာဏ်ရုပ်ပဲ။မှန်ပါဗျာ။ဉာဏ်ရုပ်ကဘာကိုဖြစ်စေတယ်လို့။ဒါပြန်တပည့်တော်သေခြင်းဦးမယ်လို့ဘုရားရှိသွားတော့။မှန်ပါဗျာ။သဘောပါလား။မှန်ပါဗျာ။တပည့်တော်ဖြင့်မသေရင်မဖြစ်လို့ဘုရားဒီဆုံးဒီကုန်းနဲ့နောက်ထပ်သေရပါလို့ဤ။မှန်ပါဗျာ။မရယူလိုက်တဲ့ဖြစ်ခြင်း။ပေါ်ကြပါလား။မှန်ပါဗျာ။ဒီယူတဲ့ပြင်းထန်တဲ့အယူရှာစမ်းပါ။တကားဆိုင်ကယူပြီလားယူပါလားအဲတော့ကုအောင်မှာပဲဒါပြီအတော်ကုရအောင်မှာပဲဆိုတော့ပေါ်ကြပါလားယခုဒီနေ့ပြိဿသမုပ္ပါဘုရားသည်ငရတုံမှာဟောတော်မူတဲ့အတွက်ဘုန်းကြီးကသေချာချာတစ်မျိုးဟောပြန်လေဥသေးပဲကလာတော့ဟုတ်ပြီဒါဖြင့်ဒီဆုံးစီကွန်ဒီသားရှင်ပြုပြီးဒီကာလဒီသိင်းတွေဆောက်ဒီကြောင်းတွေတည်ပြီးဒီကာလနောက်ကလူကောင်းတဲ့ကောင်းဖြစ်ရပါလို့အေးဆိုတဲ့ဥစ္စာသည်လူကောင်းတဲ့ကောင်းကတော့မသေးချဘူးဝိညာဉ်နာယုတ်ပါနေလို့အိုသေးတော့သေးကြတယ်ရှင်းမလားဘာသေးကြပါလဲဒါဖြင့်ခင်ဗျားတို့
ုံးကုန်ကုန်းကုန်းမန္တကြီးကထိုးပြီးတကလားဘုန်းကြီးတကဓမ္မတွေယခုအိုသေးရှိရဲ့နဲ့နောက်အိုသေးကိုထပ်ပြီးတကလားတောင်းပြန်လာဒီကားလို့ရှင်နှခါမိုင်ဘယ်လိုဆိုကြမလဲဘယ်တော့ကတခါမိုက်ခဲ့လုံးလို့ဆိုတဲ့ဘေးကုန်းကိုလည်းမေးပါဦးယခုအိုသေးမမြင်လာကတခါမိုက်နောက်လာမဲ့အိုသေးမမြင်လာကရှင်းမလားဒါပြန်သုံးတော့ပါကရင်ဘယ်နှခါမိုက်ဟာတော့ဆိုးမဆိုးဘူးလားဘယ်အချိန်ဆိုးတာတော့သူဆိုးတဲ့အချိန်ကြောစမ်းပါဦးနေဝင်ရော့ဆိုးတာမဟုတ်ဘူးနေရော့မူးနောက်ပြီးဆိုးတာမဟုတ်ဘူးတခါလေအိုအစားတွေလဲရေတွေပါလေချုပ်ပြီးဆုံးတော့ကွန်းတော့တင်လုံးယူတာရင်းမိလားဘယ်စင်ယူတာပါလဲရေပါပါချိုးသေးလားကိုကောတောင်းတဲ့ရှင်ရဲ့အိုအစားလေဝတ်သေးလားအဲ့ဒီချိန်ရမှာဘာဆူတောင်းလိုက်တာတော့အိုသေးရပါလို့ဤသွားပြီပေါ်သေးဘူးလားဘူးပါဘူးအေးဒီနေ့တရားမှာတရားဓမ္မတို့ခင်ဗျားတို့သစ္စာညာမရသေးကာလပတ်လုံးအဘောဆွဲလဲပြီးကာလရင်မိုးတွေသန့်သန့်ရှင်းရှင်းလောက်ပြီးတခါတော့မှအိုပြီးပြန်တောင်းတာဘူးဖြစ်မှဖြစ်ရလေစာတခါတိုက်ဘယ်နဲ့နေကြတယ်ဓမ္မတို့ခင်ဗျားတို့ဖြစ်ဖြစ်ဘယ်နဲ့နေတော့မရှိလို့တောင်းတာလားရှိရနဲ့တောင်းတာလားစုစုနေတဲ့ပုဂ္ဂိုလ်ဒုတိယသည်တနည်းအားခြေဘွားမှာစုစုနေတဲ့တစ်ဖက်မှာနောက်တစ်ခါနင်းလိုက်ပြန်တော့တစ်ဖက်စုပြန်တယ်ဒါဖြင့်သူစုစုပရမစုတဲ့ပုဂ္ဂိုလ်သည်တစ်ဖက်စုကြိုက်တာလားနှစ်ဖက်စုကြိုက်ခင်ဗျားတို့လည်းဘာကြိုက်တာအမေဆိုးလာကြီးလားအဲ့တော့ရှင်ကြီးတို့ပေါ်ဗလားကဲအလုံးစရာဓမ္မတွေခင်ဗျားတို့လုံးခဲ့သေးရပြန်လိုက်မပြင်းရပဲဘူးလားပြင်းပါဘူး gain အိုသေးပဲကလာတော့သဘောပါပါလားနိုင်ရုံမရှိတဲ့ဒီသင်တရားတာနေတဲ့တရားဓမ္မတွေစိတ်နိုင်ရှိတယ်ဒီအထယ်ရုပ်တွေမရှိကြဘူးရှိတဲ့ပုဂ္ဂိုလ်တွေမို့သူတို့ကြည့်လိုက်ပြန်တနေ့ရှာအိုဖို့ရဲ့သေဖို့ရဲ့ပန်းနေမပါဘူးလားတနေ့ရှာအိုနေတာရောတနေ့ရှာသေးကန်ဒီဖြစ်နေလားနောက်ကြတော့သေပြီးကြားရအောင်အဲ့ဒါဘယ်သူရှိတဲ့ပုဂ္ဂိုလ်တော့ဘယ်သူရှိတဲ့ပုဂ္ဂိုလ်ပါလဲ gain ဘယ်နှံရုပ်ကြိုက်ကြုံတော်သေးတယ်တော်သေးတယ်ခင်ဗျားလေဒီတန်ထွက်လာဒါကြတော့ဘယ်နှံရုပ်ကြိုက်ဒုညဟုတ်ကဲ့လားခရမ်းနှံရုပ်ကိုမကြိုက်ဘူးလားတော်လာပြီဘုရားနာယုတ်တော်မကြိုက်ဘူးဆိုတော့ဘုရားလည်းအူတာပဲဘုရားလည်းသေးတာပဲဆိုင်းပုတ်တာဆွဲလိုက်တာပါပြိဋိဘံဆန်တယ်လို့သေးတာပါပဲဒါပြေတရားဓမ္မတို့နာယုတ်ကြိုက်တဲ့အပေါင်းဟာပုဂ္ဂိုလ်အပေါင်းဒီအူသေးကြိုက်တာကြီးမှားသဘောကျနာယုတ်ကြိုက်တဲ့ပုဂ္ဂိုလ်အပေါင်းဟာကဲတရားဓမ္မတို့သဘင်များကောင်းရင်ညာသေးလားလို့မေးလိုက်တာကောင်းပါဘူး။သမေကောင်းရင်ရုပ်ကြိုက်။ဟုတ်လား။ကောင်းရင်တော့ဘုရားအတန်ကောင်းကောင်းများဖြစ်ရှင်ကြလိုက်ကြီးနေသူ။အတန်ကောင်းကောင်းဖြစ်တော့ရုပ်ကလေးပေါ်မလာဘူးလား။ရုပ်ပေါ်လာလို့ချင်းချင်းအဲ့ဒီရုပ်ကြောင့်ဘာရ။သမေကောင်းကောင်းဖြစ်ရှင်တဲ့အတွက်ဘာရ။ကဲဘာစုညာတောင်းပြန်ရ။ဒေါ်လာ။အများကြီးဒေါ်လာ။နေနေတော့တော်လာတာမဟုတ်ဘူးတော့ဒကာဓမ္မတွေဥစ္စာအမှန်တန်ရင့်ကျက်လာတဲ့အဓိပ္ပာယ်ဒီလိုမြင်းရစကောင်းဆရာသမားနဲ့ဥလာဘူးတို့မတွေ့တော့ဘူးဆိုလို့ရှိရင်ဖြင့်ဒီနံယုတ်ကိုပဲမခွဲနိုင်ဒီနံယုတ်ပဲရပါလို့အခုနံယုတ်ကဖျားချင်းနောက်နံယုတ်တော့ချမ်းသာနိုင်မယ်ဆိုဖို့လာတဲ့နံယုတ်ကိုဒကာရသုခသစ္စာလောက်ပလိုက်မလောက်ပဘူးလားရမှာပါသစ္စာလဲအဲ့ဒါဗာသစ္စာလုပ်လိုက်အဲ့ဒီလေသစ္စာမသိလို့တန်ត្រာရှည်တယ်ဆိုတာပေါ်ဗလားဟုတ်ပါဘူးဗျာ gain ဓမ္မတို့ဒီနေ့တည်းသိဖို့တတ်မှာလားဥသေးပဲကလား
အခုဒီကရမတွေဘယ်နဲ့ကြောင့်ဥသေးနဲ့မခွဲရပါလိမ့်နိုင်ရရထားလို့ခရားရှင်းမလားဒီကရမတွေဥသေးနဲ့ကမခွဲရတာဘာကြောင့်ပါလိမ့်နောက်ဒီနိုင်ရမျိုးဟာအချူးမြလာမှာလားဥသေးလည်းလာမှာပဲလားနိုင်ရရတဲ့ပုဂ္ဂိုလ်အတွက်မှပြန်ပါရမယ်ထင်ဥသေးရှင်းမလားရှင်းပါဒါဖြင့်ဒကာရမတို့ဘုရားခင်ကိုရမကြီးဒီကနေ့ဦးသေးပဲကလာသုံးဆိုပြီးလက်ပဲအရင်ကြကြရှာလိုက်တာတွေ့ပြီနာယုတ်ပဲလာတွေ့ဒကာရမတို့ဘာလာတွေ့ပါလိမ့်အဲဘယ်ကနေထောက်ချောက်လိုက်လာတာလို့ဦးသေးကနေပြီးထောက်ချောက်လိုက်လာလိုက်တာလက်ပဲရေဒီလက်ပဲရေရှောက်ရှောက်မေးတာသူတို့ကရှုပ်ကြည့်မဟုတ်ပါဘူးရှုပ်ကြည့်မဟုတ်ပါဘူးရေဖြေထွက်တယ်ပေါ်ကြနောက်ဆုံးမိတ်ဒီနေ့ကျတော့မပြေးနိုင်တဲ့လက်တယ်ဘယ်သူပါလဲသူ့ချင်းပါတဲ့ဦးသေးကိုဗျာရှင်းမလားဘယ်ထဲပါတဲ့ဦးသေးပါလဲသဘောကျပါလားအင်းဒါဖြင့်ဒကာရမတို့နောက်ဘဝကိုလူမင်းစည်းစိမ်နတ်မင်းစည်းစိမ်မြမမင်းစည်းစိမ်အချင်းချင်းခံစား၍ဆိုတဲ့ပုံကများတော့ဗျာဦးသေးကိုပဲအချင်းချင်းဟုတ်လားနဲမှာတောင်ဆိုရင်လေပါဆိုရင်လည်းပါဘာနဲမှာဆိုရင်အော်မသားများများဖြစ်ရပါလို့သာသမီမုံအများမုံများများကြီးဖြစ်ရပါလို့အိုတော့သာသမီမုံအများမုံကိုဗျအဲ့ဒါကြီးများများဖြစ်ရပါလို့ဒီနေ့မျိုးပြင်ထုတ်တဲ့မသားမျိုးများများဖြစ်ရပါလို့ဒီမရဘူးလားပေါ်လားအဲဒါဖြင့်ဒကာရမတို့အဲဒီနာယုတ်စုတောင်းတဲ့ပုဂ္ဂိုလ်ကူသေးအမားတော်ဘုံလောက်ကြီးထွားတာမရှိပါဘူးသဘောကျလားဘယ်အကြီးဆုံးလို့냐နာယုတ်စုတောင်းတဲ့ပုဂ္ဂိုလ်ခင်ဗျားတို့တောင်းတာလဲခွန်ကြီးကရိပ်မိပါတယ်နာယုတ်ကလေးကဒီလိုခပြင်းမှဆွေရပါသော်ဗျာတိုင်နိုင်ငံပေးမှနာယုတ်တည်ရေးထားအင်းသစာဘုံနဲ့သောက်ဘုံနဲ့ဥယျာဉ်နဲ့ပိတ်မှန်းနဲ့ရွှေနဲ့ယံနဲ့ကြည့်လိုက်တော့ဒီလိုနဲ့ဖြစ်ရလို့ရှင်အကောင်းသားပဲဟုတ်လားမြမရုပ်ရေထာဏတော့ဝုပြုစင်ခြင်းလေဒီလိုမြမဖြစ်ရလို့ရှင်သက်လည်းရှိတယ်ကောင်းလည်းကောင်းသားပဲဒါလေးရှိပြီးကြလားမြမအစုတောင်းချာဒါလေးရှိပြီးနတ်စုတောင်းချာအောင်မလေးတကဓမ္မတွေရဲ့ဒီပကြီးဆရာကိုလမ်းဆုံးနေတဲ့ဖြစ်လောက်ခမားတို့ဆိုရတာမရှိတော့ဘာလမ်းဆုံးခမားတို့ကိုယ်တိုင်မြင်မှုတာလားနုပကြီးကရောနုဘာခမားတို့ကတောင်းတာပကြီးကလည်းမမြင်ဘူးမှန်းရေးတာခမားတို့ကလည်းရမ်းကြိုက်ဒါကြောင့်မှန်းရင်းနဲ့ရမ်းကြိုက်ကြိုက်ဒီလိုပဲတော့မကြဘူး။အဲဒါကြောင့်ခမည်းတော်လမ်းဆုံးမှုကဖြစ်ဗျာ။အယူကြလိုက်တဲ့ဖြစ်ချင်းမပြောပါနဲ့။သိယူတာပဲ။ရှင်းမလား။တော်ရှင်ကြီးတို့ယူကုန်၊တော်ကြီးတို့ယူကုန်နေလေ။ပေါ်လား။အင်းသူတို့ကြည့်ရတယ်လှလာပါပါဥယျံပိတ်မှာမရေသာပင်တင်းနဲ့နေရကြရတာမဟုတ်ပါဘူးခင်ဗျာကိုယ်တိုင်တွေ့လားမကြီးရှာရေးထားတာလားလို့မေးမလို့မကြီးရှာတယ်တနည်းစာအုပ်ထဲပါတယ်အဲ့ဒီစာအုပ်ရေးတဲ့လူကလည်းရောက်ခုတယ်မေးထားတယ်သူများပြဿနာလမ်းဆုံးပြန်ပြီစာအုပ်ထဲရှိတဲ့ပုဂ္ဂိုလ်ကသူများပြဿနာလမ်းဆုံးတယ်ဉာဏ်ရမရေးတာတွေရှိတဲ့ပုဂ္ဂိုလ်ကမကြီးရှာလမ်းဆုံးတယ်သူများပြဿနာလမ်းဆုံးတာရဲ့မကြီးရှာလမ်းဆုံးတာရဲ့ဆိုတော့ဥလာဘူးခင်ဗျားတို့ကိုယ်ပိုင်ညာပါသေးတယ်ဒါဖြင့်ကိုယ်ပိုင်ညာမပါလို့တောင်းတာပါရှင်းမလားအင်းဘာမပါလို့လဲလူကြီးငောင်းဝတ်ခင်တယ်လို့ခင်ဗျားတို့တောင်းလာရင်လာအောင်ဘာလို့ကိုယ်ပိုင်မညာမမပါတော့ပဲကိုသဘောပါကြမလားဒါဖြင့်ဒကာရမတွေယခုပြိဿကလူကကြီးကတော့ဘယ်ဖရားဆိုသူမှမစွန့်တော့ဒကာရမတို့ဒီဘက်ကငါကြားပဲဖြစ်တယ်ထားပါတော့ဒီနာယုတ်ကြောင့်ဖြစ်ရနာယုတ်ခင်တွယ်မှုကြောင့်ဖြစ်တာလေကူဒါပြန်ဒီနာယုတ်တွေကလို့ဆိုလို့ရှိရင်ဘယ်ဟာကိုကျေစုပြုဥဒေဒါပြန်နတ်နာယုတ်ရလဲပါတယ်မြန်မာနာယုတ်ရပေါ်ကြပါလားဒါပြန်ဘုရားခင်ကိုရမကြီးကြီး
Body bene, chugulam, ma nao sok dwe lai de, nyan. Nao sok dwe lai de, sakam udhavari, nyana udhavari, sura dhave da. Yambarana, prega la vale, sati gara. Erima, sakam udhavari, on tuve, tuve. Nyana udhavari, veja udhavari, alofa udhavari, tu jam dhase da. Nao tka sok dhyana na dhati. Erima, sakam udhavari, nyana udhavari. Kami ada vari, ma ma dure. ด้วยล่ะมันด้วยได้สิกังนี้กองๆลุกจ๋าเนาะธรรมะดีญาติตะขะยะมั้ยทีละตรงเค้าเรียกว่าผ่องเลยดินอกสุดด้วยมันน่ะกังกองเนี่ยยะล่ะอารมณ์ธรรมะนี่กังกองใจเจตะธรรมะนี่ภิญโอ้กองเนี่ยอเมกองใจจ้ะนอกจากเค้าเรียกว่าบะเสะแท้ๆนี่ก็ทุกข์กังกองนี่ จุกกะกรรมกองจุกกะโอเตเน้นี่ดิทีโลนี้ไม่ตัวจะบ่าวตะบอดจะบ่ล่ะกองนี่ดาเพิ่นสการะมะรู้กรรมลงใจแต่ปกัวบ่าใจล่ะกรรมกองน่ะปกัววนเน้นน่ะแหละโอเตไม่ยะโอเตจุกกะนี้ๆมายะมันบ่จุกเสียเป็ดกรรมกองนี่ยิ้มนี่ล่ะกรรมกองรู้เสียเป็ดแต่ปกัวแล้วบ่าแหละ โอเตเนี่ยเลยเว้ยนี่ดิกังก้องเนี่ยปกโกก็ชี้แยกจักรากันแล้วโอเตเมนน่ะญาณญาณยะมั้ยได้จังเมนก็วนตาเลยครับว่าบาพี่เค้าเรียกว่าชิงโดนี่เว้ยชิงญาล่ะเออดาเพิ่นสการะมะรู้พระยาสักขุมุตตะบาลีญาณุตตะบาลีวิสสาอุตตะบาลีอาโลกุตตะบาลีสร้าปอบล่ะปอบล่ะนอกสุดด้วยไล่จ้ะดาริทุสักขุเดมาญาณเนี่ยมาอกุบอนอกสุดด้วย บ่ได้นั่นยกจอกอูเตลาราหิใช่มั้ยล่ะเอริมาพะยากะสักขุอุตตราบาลีสรดาเว้ยนอกซ้อมไม่ตื้อเลยแต่ดาไม่รู้ล่ะเอริสักขุอุตตราบาลีสักขุโอเตโลละเตชาได้ฤษาที่อุตตราบาลีงาตื้อพี่กว่าโอเตละเตชาล่ะงาตื้อใช่มั้ยล่ะโอเตละเตชาก็บาตื้อเออสักขุอุตตราบาลีญาณอุตตราบาลีเนี่ยงาญาณแล้ว ညာနဲ့ရှောက်ရှာရည်တာဒီနေရာမှာလက်သက်မိပြီအာလောကဥဒ္ဒဘာတိတဲ့သူ့ဖုံးထားတဲ့အဝိဇ္ဇာမရှိဘူးတဲ့သူ့ကြောင့်ကိုယ်တည်ဖြစ်တာခါတိုင်းတော့သူ့ကိုစူတောင်းယူနေတာတဲ့နိုင်ဟုတ်ကိုအခုတော့သူ့ဖုံးနေတာရှိသေးမရှိတော့အာလောကဖြစ်သေးဘူးလားအလင်းမရသေးဘူးလားပေါ်လားဝိဇ္ဇာဥဒ္ဒဘာတိတဲ့ခါတိုင်းတော့သူ့ကိုဖုံးထားတဲ့အဝိဇ္ဇာနိုင်ရရင်ကောင်းတယ်လို့ ဖုံးထားတဲ့ဝိဇ္ဇာရှိသေးတယ်အခုတော့ဝိဇ္ဇာဥဒ္ဒဘာတိတဲ့ဒကာရမတို့သူ့ပေါ်မှာဘယ်နှခုဖြစ်လာတော့စက္ခုံဥဒ္ဒဘာတိညာဏဥဒ္ဒဘာတိဝိဇ္ဇာဥဒ္ဒဘာတိအာလောကဘ누구ပေါ်မှာဖြစ်တာတော့ဉာဏ်ရောပေါ်ပါဒကာရမတို့ဖရာစီဥဒ္ဒဘာတိဘယ်နှခုဖြစ်တော့ရေစမ်းမရေစမ်းမဆက်ဆုံးတာပါဘုရားဘုရားအဲ အဲ့ဒါတွေအကုန်မဖြစ်သေးဘူးလားအဲ့ဒါခင်ဗျားတို့ကညာရန်ရော့နေတာပဲကိုယ်ဖြစ်တာတော့သိတာမဟုတ်ဘူးခက်လိုက်တဲ့ဖြစ်ချင်းဓမ္မစကြာတွေလည်းမောမောနေအောင်သိလိုက်ရင်ရော့နေတာပဲငါဒီညာရပြီလို့ဥသေးကိုဥသေးလက်တယ်ငါရပြီလို့ရွတ်တာလားစဖတ်တာလားရှင်မဖြစ်စားဖြစ်ပြကြက်တာကလေးလေးတောင်ဖတ်တတ်သေးဟုတ်ကူလားညာကောင်းတဲ့ကလေးဆိုရင်ဖတ်နိုင်ဘူးလားခိုင်းတာဖြင့်ဒီကရှိခင်ဗျ
ဆိုပြီးစက်ကုံကပါရီဆိုတော့မင်းပဲညာနာဦးတာပါရီဆိုတော့အဲဝိဇ္ဇာဦးတာပါရီအာလောကဦးတာပါရီဒီညာဦးတာပါရီမင်းပဲကြီးသူ့ကိုဆွဲချက်တင်မင်းကြောင့်ဦးတာမင်းကြောင့်ဦးတာမင်းကြောင့်သေးတာရှင်းမလားသေးစရာချယ်မရှိဘဲနဲ့ဒီသေးပါမလားဘောပဲမလားဒါကမှလည်းအခုအသေးကြောက်နေကြတာခင်ဗျားတို့ ဘာကြောင့်ကြောက်တယ်ဆိုတာပေါ်လာကြပေးရချယ်ရှိလို့ပေးရမှာကြောက်ငကူကတော့ဆူတောင်းငကူကတော့ဘယ်နဲ့လဲဆူတောင်းအခုတော့သေဆူတောင်းတော့သေရချယ်ကြီးကမရဘူးလားရတယ်တော့အခုဘာကြောက်နေကြအော်ဆူတောင်းပြင်မှာကြောက်ဘာကြောက်တာပါလဲဆူတောင်းပြင်မှာကြောက်ငကူမတောင်းနဲ့ဗျာ ဟမ်တောင်းတော့ကျောင်းကောင်ကုန်ပြီလို့မစွန်နိုင်ဘူးလားအဲဒါခင်ဗျားတို့အမိုက်တော်ဘုံအလွန်ကြီးထွားနေတယ်ဆိုတာဒ
ကြည့်မလားကြည့်ပါဗျာဒါဖြင့်ဒီနာယုတ်ကိုဖြစ်ဖြစ်ရှုမှာဒီနာယုတ်ကိုမလို့ရှင်မှာရှင်းမလားဒီနာယုတ်ဆုံးပါမှဥသေးဆုံးမယ်ဒီနာယုတ်မဆုံးရင်ပေါ်သေးဘူးလားအမလေးလက်ပဲမသေးရှာလက်ပဲရှာတာရှာတာပါဖြတ်နေကြတော့ခွန်ကြီးတို့ဟောနေကြမှုဒကာရမတွေလွယ်ပါတယ်ဒါဖြင့်ဒီမှာနာနေယုတ်မရှိဘူးလားဒါဖြင့်နာငိုကြရင်နာရှု ယုတ်ကိုကြည့်ရင်ဘာကြောင့်နံကိုကြည့်ရင်နံရှုယုတ်ကိုကြည့်ရင်ယုတ်ရှိသူဆိုရပါကြုံဆိုတော့ဒကာရမတို့ယုတ်ဟာမီးနေတယ်နံကအလင်းနေတယ်ဘယ်နဲ့ဆိုကြမလဲဒါဖြင့်ယုတ်နေတာဟာတဲ့ဒကာရမတို့ယုတ်ကမီးနေတယ်နော်နံကအလင်းကြောင့်လည်းမီးမြင်ရ มีเลียเตเตเลยเว้ยสร้าบรรดานี่เปียมีจองแล้วบาผิดอลิ้นจองแล้วมีติอ่ะตบอดจ้ะだเพียงตรุจีนเนี่ยสัสสะนี่แหละมีจองแล้วบาด้วยอ่ะมีอลิ้นจองแล้วบาติอ่ะมีติเลยมีจีเลยสร้าติอ่ะไม่ติอ่ะครับだเพียงตรุจีนเนี่ยมีติเลยอลิ้นเปียว อเล่นเต็มมาอเล่นชุบตัวเองก็มีชุบมาเว้ยだเพียงยกชุบเนี่ยนำปาเลยมานั่นชุบเนี่ยใช่อ่ะตะคู่ชุบพอจักล่ะอกูเปล่าได้ឧបมาจีนน่ะล่ะเออตัวยกติชุบนี่ล่ะก็หลุ่มนี่แหละตัวนั่นชุบนี่ล่ะตู้ตะกะตัวหลูซี้เลยลูกก็หลุ่มนี่แหละนี้เนี่ยแล้วมัดตาบานี้จอกบาเทียชะ อเล่นย่อมบาเทียนชะเกิดอะไรรู้ล่ะกูตบอปาดาเพียงสกาธรรมะรู้สึกกูชื่อเห็นแล้วนั่นเว้ยตบอจักเวรณาชื่อเห็นเหรอนั่นชื่อได้เลยชื่อเพียงสกาธรรมะรู้มีอเล่นชื่อกันน่ะไม่ดูล่ะอเล่นกုံตัวได้คาจะรู้มีบ่เอ้อเล่นกုံบ่มีสิจายเตยล่ะมีสิเล่นเล่นเนี่ยออกมาเว้ยสรุปบ่ล่ะ ดาเพียงสกาธรรมรู้แจ่หยาชุมีชุเจชุกะเล้ชุเจชุยกชุเจชุนานชุเจชุสุดะไดไปบ่ล่ะดาเพียงเวรณยากะนี่ชุออกมาแล้วสรุปดีเนียมาเปี้ยงอย่างเนี่ยเวรณาเนี่ยตนาจายะนี่ชุใช่มั้ยใช่มั้ยเวรณีชุออกมั้ยเวรณาเนี่ยตนาจายะนี่ชุสุดะไดไปก็บ่ล่ะ အခုပြောတဲ့ဥပမာလေးကိုဒကာဓမ္မတွေကြည်စင်နတ်နတ်သဘောကျသွားလို့ရှင်းရှင်းမငင်းကြနဲ့တော့နော်ရုပ်ရှုတဲ့ပုဂ္ဂိုလ်ကမှန်တာပဲဟိနာမ်ရှုတဲ့ပုဂ္ဂိုလ်ဘာကြောင့်လို့ဆိုလို့ရှင်းဖြင့်နာမ်ရူပဖြစ်เสียဝိညာဏလို့လည်းဖះခေါ်တယ်ဝိညာဏဖြစ်เสียရှင်းပြီနော်အဲဒါကဖြစ်ပုံကိုပြဝိညာဏနေရောတာနာမ်ရူပနေရောတာ วิญญาณนี่ย่อดาเก็บบาทุเป้ถูกป่ะเอ้อล่ะนี่นครอตุ่มมาตันยุปาลีดอมาเตชาฮ้อท่านครับเอ้อล่ะจ้ะบามาตันเลยอ่ะไม่ใช่เว้ยเนี่ยชุไหลบาตะคู่กูก็ใช่มั้ยล่ะไอ้เงินโหลชุไหลได้คาจ้ะတော့ตู้ผิดเป็ดกูเค้าเหมียวเราเมียนชุอ่ะเลยมั้ยบ่ล่ะครับเมียนชุพี่สกาลละดกาธรรมอะไรชุไหลแล้วชุเลยขึ้นเอ็งดากูอติกูเมียนมาเว้ย บ่มีมาเลยกุฏิกูเมียนเนี่ยปกติทุกอย่างดีแต่ดกาธรรมะรู้กูกูมุ้งมามุ้งมะล่ะมุ้งมุล่ะบ่มีแล้วบาดนี้ตบอดจ้ะดาเพียงกุฏิปรมะชื่อสว่าเมียนมุเยจีผิดเป็ดเมียนมุเยจีได้สร้าบ่ล่ะดาเพียงกุฏิกูเมียนนี่จิไหนโลษิ่งเพียงยัตถะพุทธญาณ โกติกูเมียงจิไหนเอ้โกติกูมงเนี่ยดีเตยนี้တော့ဖြင့်ဒီဖြစ်ပြည့်ကြီးရဲ့ဒီနိုင်ယုံကြီးမရှိမှာပဲဦးသေးလို့မှာပဲသူမရှိရင်ကောင်းနေစွာဆိုပြီးကြတာသူ့ကိုဆောင်းအောင်ရှုကြလို့ရှင်းရင်ခင်ဗျားတို့ဦးသေးပါထုံးမှာရင်းမိဗလားသူမရှိရင်ကောင်းနေစွာဆိုတဲ့ဒုက္ခသစ္စာကိုဗျအဲ့ဒီဒုက္ခကြီးဆုံးရင်ကောင်းနေစွာဆိုတာမလာပဲဦးလား
นั่นแหละขาจ๋าเลยရှင်ဖြင့်นายสุแลยกปะเปาะกว่ายกสุกว่าถ้าจังพ่อนี่ก็เมยเด้เตียนซုံးเนี่ยปกกฎให้นายยกเปาะแก่ล่ะลูกเมยเลยมะเมยเลยมะถ้าปาลีတော့ရှင်เลยตะบอดจ๋าล่ะมึงน่ะชุดတော့ชุนี่ล่ะใบแมเตียนซုံးเนี่ยဆိုเลยရှင်ဖြင့်มึงนายยกเปาะแก่ล่ะลูกเมยอ่ะเมยเด้มะเมยเด้มะเมยเด้တော့ยกจิปาลีတော့วิญญาณนี่ย่อล่ะ นั่นอยู่ชั่วมั้ยนมรูปนิยอดาอ๋อนั่นอยู่ชั่วเลยเช่นว่าวิญญาณสระชั่วออกมาเว้ยไม่ชุบตาปาเลยดาเนี่ยสการะมะดิวิญญาณนี่นายุติชุบตัวเลยเช่นภิญดาเรียดิก็นี่ด้้วยแต่คาจ้ะดาเรียดุขขะทิศาเอ้อไม่ตัตตะเกวละตะดุขขะขันธะตะดุขขะทิศานี้หมอกล่ะดุขขะทิศานี้ชุบตัวบาชุบตัวดาเนี่ยชุบตากะดุขขะทิศา ပေါ်ရာနိရောဓသစ္စာဒီဘက်မလာတာကသမုဒိယသေးတာသဘောကျပါလားချုပ်တာဒီပေါ်ရာဒီနိရောဓသစ္စာဆိုတော့ဒါခန္ဓာရှိတုံးကိုနိဗ္ဗာန်မြင်နေတာဥပါဒနာရှိတဲ့ပုဂ္ဂိုလ်မှာခန္ဓာရှိတုံးပါသေးရသဘောပါလားခန္ဓာရှိတုံးကခန္ဓာရှုပ်တယ်ဆိုတော့ဒီကနေ့ပရိသတ်သမုပ္ပါဒကဒီဘက်ကသုံးခုမပြတ်ဘူးလားပြတ်တယ်ဆိုတော့ရှင်းရပါလားပြတ်တော့ สุติมณีตื่นแล้วเนี่ยขาจ๋าเลยရှင်ดีทุกข์นี่ลาออกมั้ยครับจ๋าก็ขันธ์ไม่ใช่ได้นิพพานไม่มายังไม่นิพพานดีแบบก็ไม่ตื่นด้วยอะไรนิพพานดีแบบก็บาบาเลยยุคนั้นซ้องเย็นด้วยอะไรนิพพานก็บาบาเลยก้าวนี้ดีแบบด้วยตะกันก็บาบาเลยดาภิกษุนิพพานป้าอุปาริเตสะนิพพานดีแบบก็อนุปาริเตสะนิพพานพอล่ะชินมั้ยล่ะ ดาဖြင့်ဘ ᱹ ဒုပြည့်ဆိုတာရေလေးပေါ်ပါလားပါပါရောက်အိုသေးဖြစ်ရုံနာရှိလို့ပဲသဘောကျဒါကြောင့်နိဗ္ဗာန်ဆိုတာယုံနာမရှိဘူးဆိုတာရှုကြည့်သေးသေးချာချာမရှိဘူးသဘောကျဟုတ်လားနိဗ္ဗာန်ဆိုတာယုံနာရှိတယ်ရှုကြည့်ပါလေရှုကြည့်လို့ရှင်ဖြစ်ဒုက္ခပြဒုက္ခတွေရှိသေးရလားရှိပါဘူးသေးကြပါလားရှိပါဘူးဒါဖြင့်ဒကာဓမ္မတို့ချုပ်သွားတာကယုံနာ ยุคนั้นไม่ใช่ล่ะก็นิพพานดิแบบก็เตยดาก็ตมุติยะไม่เตยอูล่ะใช่มั้ยล่ะชุ่นนี่ล่ะก็นิพพานนิพพานมีนี่ล่ะก็แม่กะสรุปไม่ลงลงเตยอูล่ะดาภิกษุโอเตยจောက်อยู่ရှင်ဖြင့်โอเตยไม่จောက်กว่าเนี่ยยุคนั้นซ้อมไล่ไปพอล่ะก็อย่างนี้ดีรุ่นต่อจักสู้